တို့ရဲ့ Facebook ကိုကျွန်တော်တို့ share လိုက်မယ်ကျွန်တော်တို့ share ပြီးတော့ profile ထဲကိုကျွန်တော်တို့တွားလိုက်ရမှာเนาะအားလုံးပဲမင်္ဂလာပါ Master Sound Channel ကနေပြီးတော့မိတ်ဆွေများအားလုံးကိုကျေးဇူးပါတယ်ဒီ video မှာကျွန်တော်မျှဝေပေးသွားမှာတော့ password mail ဝါလို့ဝေပေးဖြစ်ဒါမှမဟုတ် two step ခံထားတဲ့ Facebook account တွေကိုကုတ်မကုလာလို့ကျွန်တော်တို့ login ဝင်မရပဲဖြစ်နေရင် password အတိယူပြီးတော့အောက်ရင်ပြင်ဝင်လို့ရအောင်လုပ်တဲ့အနေလေးကိုဒီဗီဒီယိုမှာကျွန်တော်ပြင်ပြီးတော့ပြောင်းဝေပြတော့မှာဖြစ်ပါတယ်။မိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုဆောင်းကြည့်ရှုပြီးတော့ဒီနည်းလမ်းလေးကိုယူတော့တုံပြုတ်နိုင်ပါတယ်။ဟုတ်ကဲ့ပါဗီဒီယိုစီစဉ်လေးမစားခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာလေးကိုနှိပ်ပြီးတော့ဘေးနားအခောင်းလောင်းလေးပေါ်လိုက်ခေါင်းလောင်းလေးကိုပါတီထားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒါဆိုရှင်တော့ကျွန်တော်တို့ဗီဒီယိုစီစဉ်လေးကိုစကြည့်အောင်။ပထမဆုံးအနေနဲ့တခြားဖုန်းတစ်လုံးထဲကနေပဲဖြစ်ဖြစ်ဒါမှမဟုတ်နောက်ထပ် Facebook account ခုကနေပြပြဖြစ်ကျွန်တော်တို့ Facebook ထဲကိုကျွန်တော်တွားလိုက်မယ် Facebook ထဲကျွန်တော်တို့ရောက်ပြီဆိုလို့ရှိရင်အပေါ်နားလေးမှာ set ဆိုတဲ့နေရာမှာကျွန်တော်တို့ဆက်ပြီးတော့နှိပ်လိုက်ပါတော့ဒါကကျွန်တော်နမူနာပြောပြပေးတာပါဆိုတော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ယူမဲ့ကျွန်တော်တို့ရဲ့ Facebook ကိုကျွန်တော်တို့ share လိုက်မယ်ကျွန်တော် share ပြီးတော့ profile ထဲကိုကျွန်တော်တို့တွားလိုက်ရပါတော့တွားပြီးတော့ကျွန်တော်တို့ဒီမှာ profile ရဲ့ပုံရဲ့အောက်နားလေးမှာဒီညာဖက်နားလေးမှာအဆက်၃ဆက်ရှိတဲ့နေရာမှာကျွန်တော်တို့ဒီမှာနှိပ်လိုက်မယ်။ပြီးရင်ကျွန်တော်တို့ဒီမှာ profile link ဆိုတာလေးကိုကျွန်တော်တို့ copy ယူရမှာဖြစ်ပါတယ်။ဒီမှာ copy link ဆိုတာလေးကိုနှိပ်လိုက်မယ်။ပြီးရင်ဒီ profile link ကိုကျွန်တော်တို့ copy ယူပြီးသွားပါပြီ။အဲ့တော့ဒီကနေကျွန်တော်ထွက်လိုက်မယ်။ပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီ Google Chrome လေးကိုကျွန်တော်ထပ်ပြီးတော့တွားရမှာဖြစ်ပါတယ်။ဒီထဲကိုကျွန်တော်တို့တွားလိုက်မယ်။ဒီထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ share လိုက်မယ် facebook.com ဆိုပြီးတော့ကျွန်တော်တို့တွားလိုက်ပါတော့။โอเคเนาะဒီမှာကိုကျွန်တော်တို့တွားလိုက်မယ်โอเคအခုကျွန်တော်တို့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ဒီ email ကိုကိုယ်ကမှတ်မိတယ်ဆိုလို့ရှိရင်ဒီနားမှာ email ကိုကိုယ်ကရိုက်ထည့်လိုက်ပါ email ကိုကိုယ်ကမမှတ်မိဘူးဆိုလို့ရှိရင်ခဏကျွန်တော်တို့တွားပြီးတော့ယူလာတဲ့ profile link ပေါ့เนาะအဲ့ link လေးကိုကျွန်တော်တို့ဒီမှာလက်လက်နဲ့နှိပ်ထားလိုက်မယ်လက်ကလေးနဲ့ကျွန်တော်တို့နှိပ်ထားလိုက်မယ်ပြီးရင်အဲ့လို password လည်းပေါ်လာရင်အဲ့မှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နေပြီးတော့အဲ့ဒီ profile link ကိုကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ဒီမှာလာပြီးတော့ချပေးရမှာဖြစ်ပါတယ်ပြီးရင်ကိုကျွန်တော်တို့ဒီ ID ဆိုရဲ့အနောက်နားလေးက ID ကနန်းလုံးလေးတွေကိုပဲကျွန်တော်တို့ယူလိုက်မယ်ကြာတဲ့အပိုင်းကိုကျွန်တော်တို့အကုန်လုံးဖြတ်လိုက်ပါတော့ကြာတဲ့အပိုင်းကိုကျွန်တော်တို့အကုန်လုံးဖြတ်လိုက်မယ်အဲ့ဒါကိုပဲကျွန်တော်တို့ယူမယ်ပေါ့နော်ယူပြီးတော့ကျွန်တော်တို့ဒီနားမှာတကယ်လို့ကိုက password ကိုကိုကဒီမှာမမြင်ရဆိုလို့ရှိရင်တော့ဒီမှာ password အဟောင်းကိုကရိုက်ထည့်လို့လည်းရပါတယ်မမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ရှောက်ရိုက်ထည့်ပေးလိုက်ပါတော့ပြီးရင်ကျွန်တော်တို့ဒီမှာ login ဆိုတာကိုကျွန်တော်တို့တွားကြည့်လိုက်မှာပေါ့နော် okay အဲ့တော့ကျွန်တော်တို့ password မမှန်တော့ဝင်လို့မရအောင်အဲ့ခါကျွန်တော်တို့ဒီအောက်နားလေးမှာ forget password ဆိုတာလေးကိုကျွန်တော်တို့ထပ်ပြီးတော့နှိပ်ပေးလိုက်ပါတော့အဲ့မှာနှိပ်ပေးလိုက်မယ် okay ကျွန်တော်တို့အဲ့လိုနှိပ်ပေးလိုက်တာနဲ့ကိုကျွန်တော်တို့ရဲ့နာမည်နဲ့ကျွန်တော်တို့ရဲ့ email နဲ့သူကပြပေးလာမှာဖြစ်ပါတယ်ဒီမှာတကယ်လို့ကျွန်တော်တို့ကကျွန်တော်တို့ရဲ့ email နဲ့ account ဖွင့်ထားရတယ်ဆိုလို့ရှိရင် email ကိုသူပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ email နဲ့မဟုတ်ဘဲနဲ့ဖုန်းနံပါတ်နဲ့ဖွင့်ထားရတယ်ဆိုလို့ရှိရင်ဖုန်းနံပါတ်ကိုပြပေးမှာဖြစ်ပါတယ်တကယ်လို့ Facebook account ထဲမှာကို email ရောဖုန်းနံပါတ်ကိုချိတ်ဆက်ထားရတယ်ဆိုလို့ရှိရင်တော့ email ဖုန်းနံပါတ်ဥဒီမှာသူပြပေးမှာပါအဲ့ထဲမှာမှကျွန်တော်တို့ဘယ်နေရာမှာကိုကျွန်တော်တို့ကုတ်ထိတ်ခိုင်းစီချင်းလေးပေါ့နော်ကုတ်ပူလာခိုင်းစီချင်းလေးပေါ့နော်ကျွန်တော်တို့ရဲ့ password ကိုအတိအပြန်လဲတမတ်ယူရန်အတွက်ဘယ်မှာအောင်ကျွန်တော်တို့ကုတ်ယူမလဲဆိုတာလေးကိုကျွန်တော်တို့ရွေးချယ်ပေးလိုက်ပါဥမာကျွန်တော်ကတော့ဒီမှာပေါ့နော် email ထဲမှာကျွန်တော်တို့ယူမယ်ဆိုလို့ရှိရင် email ကိုကျွန်တော်ကအခုရွေးချယ်လိုက်မယ်တကယ်လို့မိတ်ဆွေတို့ကဖုန်းနဲ့ print ထားတယ်ဆိုလို့ရှိရင်ဖုန်းရှိတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒီမှာပေါ့နော်မန်ချစ်ပေးလိုက်ပါပြီးကျွန်တော်တို့ဒီမှာ next ဆိုတာလေးကိုကျွန်တော်တွားလိုက်ပါတော့။ Okay ကျွန်တော်တို့အဲ့လိုတွားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ email ထဲမှာပဲဖြစ်ဖြစ်ဖုန်းနံပါတ် solution ဖုန်းနံပါတ်ထဲမှာပဲဖြစ်ဒီမှာကိုကုတ်နံပါတ်6လုံးတူပူပေးလာမှာဖြစ်ပါတယ်ဒီမှာပေါ့နော်။ကုတ်နံပါတ်6လုံးတူပူပေးလာတဲ့ဟာကိုကျွန်တော်တို့ဒီမှာလာပြီးတော့ရိုက်ထည့်ပေးလိုက်ပါ။ Okay ဘယ်တော့ကျွန်တော်တို့ရဲ့ email ထဲမှာပဲဖြစ်ဖုန်းနံပါတ်ထဲမှာပဲဖြစ်ပူပေးလာတဲ့ဒီကုတ်နံပါတ်6လုံးကိုကျွန်တော်တို့ရိုက်ထည့်ပေးလိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ next ကိုကျွန်တော်ဆက်ပြီးတော့နှိပ်ပေးလိုက်မယ်ပေါ့နော်အဲ့မှာကျွန်တော်နှိပ်ပေးလိုက်တာမဲ့
ในปีไรต่างเนี่ยที่มาไม่ซื้อมีในไทยไหมเอ็มอาอินเตอร์เอ็นยูพาสเวิร์ดสุดาเลวตุยบาลเลยไหมเอ็มอาโอ้จอนรู้เนี่ยพาสเวิร์ดอันที่กูจอนรู้ทับิโร่แต่มาอยู่รู้ยาวแบบนี้จอนรู้พาสเวิร์ดกูจอนรู้ตีได้ชัดๆเลยใหญ่เท่าเนาะที่มาเยจีเอ็กูเย่พาสเวิร์ดกูพิเรตด้วยจอนรู้เมื่อไงกูไม่มีในไหมพาสเวิร์ดมีอยู่เนาะตัวเราจะมา new password สุริยามาโก้ password อัติกุบนะตัวเราเปลี่ยนเลยแต่มาอยู่อย่างตัว password อัติกุตัวเราใช้เทเบิลไหมคุณตัวเราจะมา password อัติกุตัวเราใช้เทเบิลสูตรเช่นตัวเรา next กูเซบิโรตัวมันวะเนาะที่มาตัวเรา password ใช้เทได้ในส่วนกันนั้นชิลล์ชิยามาพี่บาร์เลยกันนั้นชิลล์มาพี่ลูชิมียามาโอ้แล้วตัวเราที่มา password อัติกุกันนั้นชิลล์พี่เอาใช้เทเบิลตัวเรา next กูเทเบิลในตัวอะไรไหมโอเควันนั้นสำหรับคู่ที่พัสดุจรรย์นี่เนี่ยก็เกี่ยวกับจรรย์เซฟทามแล้วเนาะเซฟทามเป็นโซลูชันจรรย์เซฟสุดาเลวจรรย์ในทับไปเลยไหมสำหรับคู่ที่เนี่ยมาโซลูชันขณะท้ายบาร์เราพิจารณาคู่จรรย์ของเราที่อังกฤษลูจรรย์เป็นมีรูปยังไงบ้างเนี่ยไม่สิรู้จีแต่มาสรุปไอ้เราเกี่ยวไม่สิรู้ยังฟงมาอุมาตู้สเต็ปมาขันทาวสูรุษีเนาะดีเนียมาคู่จงรู้เนเน่ปามาลูกเสียมรู้รอวนวามาพี่บาร์เลยเดี๋ยวลูกน่าแท้พาสเวิร์ดอุทัยย้ายใครเนี่ยสูรุษีขณะก้าย้ายไปเลยเด new พาสเวิร์ดบ่เนาะไอเราไปจงรู้น่าขัดทัยย้ายไปเลยวินจงรู้ล็อกอินวนวาลูกยาวบีพาสเวิร์ดที่ยาวีสำหรับดีเนียมาว่าจงรู้เนเน่ตู้สเต็ปขันทาวในลูสูรุษีเนาะจงรู้แทบีรอดเส้นตัวยามาพี่บาร์เลยไอขาสูรุษีจงรู้ที่มาเนาะตู้สเต็ปอุจงรู้เปลี่ยนเนาะโจรู้ยาวที่มาhappy บ่เนาะ trouble ซื้อในญามาจองเซฟอยู่ในไปเลยบ่เนาะจิมาเนาะถ้าอยากมีโซลูชั่นจองก็รอ two step คันหาเราจองก็ phone number เนี่ยจองคันหาได้ด้วยจองมรุจองก็รอจิมาที่ send me text ซื้อในญามาก็จองรู้ยื้อเฉยไปตั้วไล่บ่เนาะจองก็รอ phone number เนี่ยคันหาไว้เอ้อจองก็ดีญามาก็ปูไปเลยมั้ยพี่ดีมาคราส่งไปเลยบ่เนาะโอเคเนาะโฟนนัมเบอร์เนี่ยคันหาဖြစ်တဲ့အကြောင်းမျိုးပူလာတဲ့ကုတ်6လုံးကိုဒီမှာကျွန်တော်ရိုက်ထည့်ပေးလိုက်မယ်ပူပေးလာတဲ့ကုတ်ကိုကျွန်တော်ရိုက်ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ submit code ဆိုတဲ့ညမှာကိုနှိပ်ပေးလိုက်မယ်ဟုတ်ဒီထည့်ရောက်ပြီဆိုလို့ရှိရင် browser ထဲမှာဆက်ပြီးတော့ set ထားခြင်းလည်းရတယ်မ set ထားခြင်းလည်းရတယ်ပေါ့နော်အဲကျွန်တော်ပြီးရင်ကျွန်တော် continue ကိုကျွန်တော်နှိပ်ပြီးတော့တွားလိုက်မှာပေါ့နော်โอเคเราดีมาสูรุษจรรย์เราเย่ account ให้เราคู่จรรย์เราไม่สูรุษมีอะไรได้ไหมเปลี่ยนวิโรจรรย์เราบนลู่ยาเลยมาบีสูรุษเนาะโอเคก่อนเนาะโอเควะดีวิดีโอมาเราจรรย์เราตลอดไปจรรย์เราเย่ตั้งไลฟ์บาร์เราไหมเกี่ยวกับดีวิดีโอเลยก็ไม่สูรุษตัวจูชิไม่สูรุษวิดีโอเลยไลค์แอนด์แชร์แล้วไปตัวในรูปวิดีโอเอาก็ subscribe สูรุษนิยองสาราเลวในมือถือเองเลยวิดีโอเอาก็ subscribe สูรุษนิยองสาราเลวในวิดีโอไม่น่าข้างล่างนี้โปรไลน์ข้างล่างนี้ก็ติดทับไปในมาเลยแล้วถ้าช่วยยูทูบช่องนี้ก็จริงเลยนี่เป็นยานในประเทศวิดีโอจังยามยาวกันเลยไม่สิรู้แทงก็จังจะไปแล้วมาพิบาร์เลยจิชูอาบิจาร์ไม่สิมีอารมณ์เจสุติมาเลยอารมณ์เป็นสิมีภาษีอารมณ์เป็นมิงลาบา